အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေအခုဒီနေ့ညမှာတော့ကျွန်တော်တို့အလွန်ထူးထူးခြားခြားတိုက်ဆိုင်တဲ့နေ့ကစီးရင်ထားတဲ့အစီရင်လေးတွေအကြောင်းပြောပြအောင်လို့ဖြစ်ပါတယ်အင်္ဂါနေ့နဲ့တိုက်ဆိုင်တဲ့လပြည့်နေ့ဆိုလိုချင်တာကတော့လပြည့်နေ့ဟာအင်္ဂါနေ့ဖြစ်နေရင်တဲ့အင်္ဂါနေ့ဟာလပြည့်နေ့ဖြစ်နေရင်ပေါ့နော်အဲ့ဒီညနေ3နာရီချိန်မှာတောင်ရက်နဲ့အရှိတောင်ရက်ကိုကိုင်းတဲ့ထိုးတဲ့ဈေးကိုင်းကိုခုတ်ယူပြီးတော့ရောင်းမှထုလို့ရွှေချပြီးစောင့်ထားရင်ဈေးရောင်းကောင်းစီတဲ့အဆောင်အဖြစ်လက်တွေပွဲတွေအစွမ်းထက်တယ်လို့ရှေ့ဆရာသူမြတ်တွေအဆိုမိတ်ရှိတယ်။ပြောနော်လာပြီအင်္ဂါနေ့မှာတောင်ရက်အရှိတောင်ရက်ကိုကိုင်းတဲ့ဈေးကိုင်းကိုခုတ်ယူပြီးတော့ရောင်းမှထုလို့ပြီးရွှေချရင်စည်းကော်လက်ကော်စည်းရောင်းကောင်းဒီအဆောင်ဖြစ်ပွဲတွေထူးတယ်ပေါ့နော်ဒါကြောင့်လုံခဲ့ပြီးရဲ့1383ခုနှစ်တပိုးရဲလာပြည်နေ့အဲ့ဒီနေ့မှာကျွန်တော်ဗီဒီယိုကလေးစဖွင့်ပါတယ်စည်းကော်လက်ကော်နေ့ရဲ့ရစာအင်္ဂါနေ့နဲ့အထူးတိုက်ဆိုင်နေတာကြောင့်ကျွန်တော်တို့တွေတောင်ဘက်နဲ့ရှေ့တောင်ဘက်ကိုကိုင်းတဲ့စည်းကိုင်းတွေကိုညနေ3နာရီလွန်စမှာဂရောပွဲအသီးသီးပူဇော်ပြီးခုတ်ယူကြပါတယ်ပြီးတဲ့အခါမှာတနချီပြီးတန့်စင်ရတယ်တနချီတယ်ဆိုတော့ဘလူချီလဲတဲ့ကိုနေလည်းဘုဒ္ဓတာဖြစ်ပေါ်လीပြောပြပါတဲ့ကျွန်တော်တို့ဒီကရောဝဲကြီးအုံဒီငပြောသီးတွေဆိုရင်လည်းတနချီပြီးမှကရောဝဲလှူဒန်းနေရှိရထို့သူနဝင်းရရချီမယ်ဆိုရင်လည်းကိုယ်နေလက်ဖက်တွေအမွေးတိုင်းနေဖျောင်းနိုင်နေစွန့်စံနေကိုတနချီပြီးမှကျွန်တော်ကရောဝဲပူဇော်လေးရှိရတနချီပုံချင်းကြီးတွေကနှီးမျိုးစုံများစွာကြမ်းစုစုရှိရนี้မျိုးစုံကျန်းစုစုရှိရပေါ့เนาะအဲအခုတနချင်းကြီးကတော့အဘာမင်းသိန်းခါကျွန်တော်တို့ကိုအမွေပေးလိုက်တဲ့တနချင်းကြီးတော့အလွန်လွယ်တယ်အုံဒီကပြောသီးကိုတနချင်းမဲ့ဆိုရေထဲကိုလက်ညှိုးနဲ့မွေပြီးတော့တနအပေါင်းထောင်သောမကကြီးတနအပေါင်းထောင်သောမကကြီးလို့ရေကိုလက်ညှိုးနဲ့မွေပြီးတော့တနအပေါင်းထောင်သောမကကြီးလို့မှန်းပြတာပေါ့เนาะရွတ်ဆိုပလိုက်တာအဲ့လိုမျိုးရေကိုလညုနဲ့တနအပေါင်းထောင်သောမကကြီးလို့ယွမ်းမှန်းထားတဲ့ရေထဲကိုအုံးကြီးရဲ့ငပြောကြီးရဲ့ဆေးလိုက်ရင်တဲ့အုံးကြီးရဲ့ငပြောကြီးကိုလူတွေကြော်ထားတာခွာထားတာနင်းထားတာစသည်အပြင်ပေါ့နော်ဟိုညံ့နာခိုက်ထားတဲ့ဟာတွေကိုသူခြေပလိုက်တာအညံ့ခိုက်တွေကိုစီးကြော့ပလိုက်တာပေါ့ပြောရင်တော့မြင်ရတဲ့အညီအကျေဖုံသေးကဲဆေးသလိုပဲမမြင်ရတဲ့အညံ့ခိုက်တွေကိုလည်းပဲသူကတနခြေပလိုက်တာအဲ့လိုတနခြေတန့်ကျင်ပြီးရင်ခုနဇီးသားတွေကိုဖုန်းတော်ကြီးကြောင့်တင်းမြတ်တဲ့နေရပရဝံအတွင်းမှာရွတ်ဖတ်တရဆဲပြီးထိုစည်းသားကိုရောင်းမှများထုပါရွတ်ဖတ်တရဆဲဆိုတော့လည်းဘာရွတ်ဖတ်လဲဆိုတော့မာသမြတ်သူရွတ်တာပါမာသမြတ်သူကတော့နတ်တွေချစ်တဲ့နတ်တွေကိုတိုင်တယ်တဲ့ပိတော်ပေါ့နော်ပိပေါ့မာသမြတ်သူကိုရွတ်ဖတ်ပြီးတော့စည်းသားတွေကိုရောင်းမှထုတယ်ဘာဖြစ်လို့မာသမြတ်သူကိုရွတ်ဖတ်တာလဲဆိုတော့နတ်တွေရဲ့မေတ္တာဓာတ်ဟာအယောင်အဝယ်ကုံသွဲမှုကိုအထူးအထောက်ပံ့ဖြစ်တယ်ပေါ့တရားအရဘုရားဖုံးကြောင်းနဲ့အသိမြတ်တဲ့နေရာပရမရွတ်ဖတ်တရဆဲပြီးအဲ့ဒီစည်းသားကိုရောင်းမှထုပြီးရွှေချစီရင်ရတယ်။စီရင်ပြီးတဲ့အခါကျတော့ဘုန်းကြီးကျောင်းကသိန်းတော်မင်္ဂလာမှာဈေးကော်လက်ကော်ဂါရမန္တန်ကြီးအကြိမ်ကြိမ်ပွားပြီးတော့ဈေးအောင်ကုံသွဲစီးပွားရှာနေကြတဲ့ခொနည်းသားမီသူတော်ကောင်းပေါင်းတို့အတွက်အဲ့ဒီရောင်းမှစီရင်လေးကိုပြင်းပြအောင်မြင်အောင်စီရင်ပေးရတယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးကျွန်တော်တို့ကအချိန်အခါကောင်းမှလည်းကတော်ပွဲပြီးပြီးတော့စည်းသားကိုခုတ်ယူရတယ်ပြီးတော့ဈေးသားလေးတွေရောင်းမှထိုးတဲ့ခါမှလည်းမာသမြတ်တို့ရွတ်ဆိုပူဇော်ပြီးပရဝံတန်းစင်မုံမြတ်တဲ့နော်သာသနာပရဝံထဲမှာထုလို့ရတယ်ထုလို့ရဈေးသားရောင်းပါလေးကိုလည်းတိမ်မှာဈေးကော်လက်ခော်ကားတာတွေအထက်ထမှန်းပြီးတော့သိတိတင်တယ်အဲ့လိုလုပ်လိုက်တဲ့ခါမှကျွန်တော်တို့ဈေးသားရောင်းမှစီရင်လေးဆိုဖြစ်လာပြီနော်ဒါဈေးသားရောင်းမှတွေပါနော်ဈေးသားရောင်းမှစီရင်ဖြစ်လာဈေးသားရောင်းမှလေးစည်းသားရောင်းမှစီးနော်တချို့အကြည့်ရလှော်တက်ကတက်တက်နော်ဒါရောင်းမှသမင်းချက်တော့မှုရဲရောင်းမှရောင်းမှလေးပေါ့နော်ရောင်းမှလေးတွေရလာပြီအဲ့တော့အဲ့ရောင်းမှလေးတွေကဘာကောင်းတာလဲအဲ့လိုချင်းတော့လောရတယ်ဘာဖြစ်လို့အဲ့လောက်အစီအစဉ်တကြိုက်လောရတယ်ဆိုတော့ဒီရောင်းမှလေးတွေကဈေးကော်လက်ကော်ရောင်းမှဖြစ်ပါတယ်ဒါလေးကိုစောင်းနိုင်ရောင်းမှကိစ္စတွေကိုမဖို့တက်ကိုယ်မှရှိတယ်တာမချင်းနဲ့မဟုတ်ဘူးစည်းသားနဲ့လှုပ်ထားတယ်အချိန်ကားလဲအင်္ဂါနေ့လာပြည်သေးတယ်
တိုက်တဲ့အချိန်ပါစီးရင်ထားတဲ့အစီရင်အဲ့ဒါလေးကိုစောင့်နှားပြီးတော့ဈေးရောက်မယ်ဆိုရင်ဘာပဲရောက်ရောက်အရောင်းဝယ်နဲ့ပတ်သက်လာရင်ကိုသူများနဲ့ရောင်းဝါကောင်းတယ်ရောင်းဝါတာတယ်ပေါ့နော်ရောင်းဝါကောင်းတယ်ရောင်းဝါတာတယ်အဲ့တော့အဲ့ရောင်းမလေးကိုဘယ်လိုသုံးမလဲဆိုတာလေးပြောပြမယ်နော်ဒါလေးကိုအိတ်ထက်ထည့်ပြီးစောင့်ထားလိုက်တာနဲ့ဈေးကိုသွားမယ်ဆိုင်ဖြတ်မယ်ပေါ့နော်အဲ့လိုစောင့်ထားလိုက်တာနဲ့ရောင်းအားနဲ့ပတ်သက်လို့ဈေးရောင်းကောင်းမလို့အတွက်အဆောင်ထောက်ပံ့ဖြစ်တယ်အဆောင်ထောက်ပံ့ဖြစ်တယ်အဲ့ရွှေရောင်းမလေးကိုရေထဲမှာမှွေးပြီးတော့ရေထဲကိုမှွေးပြီးဆိုင်ရှိကိုပက်ပြန်းရင်တကားဖွင့်လိုက်ပြီးဆိုင်ရှိကိုပက်ပြန်းလိုက်တဲ့ဝဲသူတွေစီကားပြီးရောင်းအားကောင်းနေတယ်ဝဲသူတွေစီပြီးရောင်းအားကောင်းတယ်ရောင်းမလေးကိုဘယ်နှမှာထားမလဲဆိုတော့ဈေးစံဖွင့်လိုက်တွေ့ဆိုရင်စံထည့်ထားတဲ့ဖန်ခွက်ကလေးထဲမှာအစံသေးတယ်မနော်ရောင်းမအဖျားလေးနဲ့ဆိုင်မှာဒီဆောင်နဲ့မှွေလို့ရမယ်ဒီဆောင်မှွေလို့ရမယ်ဆံလေးနဲ့ထည့်ထားမယ်ထည့်ထားပြီးရင်အဲ့ဒီဆံသေးလေးနည်းနည်းလေးပဲဆံသေးလေးတွေကိုလက်ခင်းနဲ့ရောင်းမနဲ့မှွေတဲ့ဆံသေးလေးကိုလက်ခင်းနဲ့နှိုက်မယ်သုံးလေးစီပဲပေါ့နော်လက်ခင်းနှိုက်မယ်အဲ့ဆံသေးလေးကိုဆိုင်ရှိကိုကျဲထားမယ်ဆိုင်ရှိကိုကျဲထားမယ်အဲ့လိုမျိုးလေးဆိုင်ရှိကိုသစ္စာရောင်းမှနဲ့မှွေထားတဲ့ဆံလေးကိုကျဲပြီးဝိုင်းရင်အဲ့ဆိုင်ရှိမှာဈေးဝတ်သူတွေစီးနေလိမ့်မယ်လူတွေစီကားနေလိမ့်မယ်နော်ဈေးဝတ်သူတွေစီးနေမယ်လူတွေစီကားနေမယ်အယောင်းထိုင်းတဲ့ကုန်ပစ္စည်းတွေဥပမာဥပမာပေါ့နော်ပစိုးတွေကအယောင်းထိုင်းလိုက်တာဆိုပစိုးတွေကိုရောင်းမှသွားနဲ့ထိုးရောင်းထွက်ရောင်းထွက်ရောင်းထွက်လို့ပြောအင်ဂျီတွေကအယောင်းထိုင်လိုက်တာဆိုအင်ဂျီတွေကိုရောင်းမှန်းနဲ့ထိုးရောင်းထွက်ရောင်းထွက်ရောင်းထွက်ထိုးပကံတွေကအယောင်းထိုင်လိုက်တာဆိုရင်ပကံတွေကိုထိုးအဲ့လိုမျိုးရောင်းမှလေးနဲ့ပကံတွေရောင်းမဲ့ပစ္စည်းတွေကိုထိုးပြီးတော့ရောင်းထွက်ရောင်းထွက်လို့အမိန်ပေးရင်လည်းအလင်းအမြန်ရောင်းထွက်ပါလေနော်အဲ့ဒါကြောင့်မလို့ဒီရောင်းမှလေးကိုဈေးကော်လက်ကော်ရောင်းအားအလွန်ကောင်းမှုအတွက်အစီအင်းလေးလောက်ထားတာနော်အစီအင်းလေးလောက်ထားအဲ့တော့အကုန်လုံးရစီရင်လို့ဆိုပြီးတော့စီရင်တာပါပဲအများအများများလေးစီရင်ရတာပေါ့နော်ဒီကောင်ဒီကောင်ညာလေးစီရင်အဲ့တော့နံပါတ်1ကတော့စည်းသားစစ်မှန်တယ်တရားရာခိုင်နှုန်းအမှတ်ခံတယ်နံပါတ်2ကလပြင်းလေးမှာတောင်ရအရှိတောင်ရကိုကိုင်းနေကံခုတ်ထားတာတရားရာခိုင်နှုန်းအမှတ်ခံတယ်နံပါတ်3ကဈေးရောင်းကောင်းမှုဂါရမန်နဲ့နေရွတ်ဖတ်ထားတယ်တရားရခိုင်နှုန်းအမှတ်ခံမစွမ်းစရာအကြောင်းမရှိတော့အောင်အကျိုးထူးမယ်ဆိုတော့လေတရားရခိုင်နှုန်းအမှတ်ခံတယ်ဒါကြောင့်မလို့ဈေးသားရောင်းမှလေးတွေအလိုရှိတဲ့သူတွေက39959539334အဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာကြပါတို့ရရိုင်းအမြန်ချောတို့မတော်ကားဂိတ်တို့စသည်အပြင်ကားနဲ့ဖြစ်ဖြစ်တို့ကျောင်းမလေးတွေဘယ်ရသီကိုရောက်လာဖို့အတွက်စီစဉ်ပေးပါလိမ့်မယ်လို့နော်စီစဉ်ပေးလိမ့်မယ်ရောင်းပေးပါတယ်နော်ဟုတ်ကဲ့ပါမနေ့ကျရင်10နာရီကနေညနေ4နာရီအတွင်းကို39959539334ကိုဆက်သွယ်အဲ့ဒီဈေးသားရောင်းမလေးမှားလို့ရတယ်အဲ့ဒါနဲ့တူကျွန်တော်တို့ကအဲ့ဈေးသားသိထိဝင်ဈေးသားဘူးเนาะရှားလဲရှားမယ်လေတစ်ခါရဖို့လို့ဆိုရင်တော့ခက်တော့ဈေးသားကိုပရီးလေးတွေလောက်ထားတယ်ဒါပေမဲ့တာမန်ပရီးမဟုတ်ဘူးတာမန်အချိန်မှစီရင်ထားတဲ့ပရီးမဟုတ်ဘူးဈေးခေါ်တဲ့ပရီးဈေးခေါ်ပရီးအဲ့ပရီးလေးတွေစိတ်ဖို့လို့တော့ကျွန်တော်တို့ကစာရွက်ကလေးရိုက်ပေးလိုက်မှာဒီစာရွက်ကလေးရိုက်ပေးလိုက်ရပြီအိုက်စာကြမ်းမှာဈေးခေါ်လက်ခေါ်ကားဆိုတာရှိတယ်လက်ခေါ်ကားဆိုတာရှိတယ်နော်အလပြင်ဆိုင်အတွက်ဘယ်လိုသုံးရမလဲတဲ့နော်အလပြင်ဆိုင်အတွက်ရောဘယ်လိုသုံးရမလဲဆိုတော့ကျွန်တော်တို့ကတော့သူကဆိုင်နေဖွင့်ထားတဲ့ဆိုင်မျက်နှာတောင်စီစီတဲ့ဓာတ်ပဲဆိုင်နေဖွင့်ထားတဲ့ဆိုင်မျက်နှာတောင်စီစီတဲ့ဓာတ်ပဲစီစီတဲ့ဓာတ်ပဲနော်စီစီတဲ့ဓာတ်ပဲအဲ့တော့အလပြင်ဆိုင်ဒီဆိုရင်လည်းရောင်းမလေးနဲ့မှွေးပြီးတော့ဆိုင်ရှိကိုအဲ့ရင်ပက်ပြန်းစံထဲမှာ
ကျောင်းမလေးကိုစိုက်ဆောင်းမွေပြီးရင်အိုက်ဆန်လေးကိုဆိုင်ရှိကျဲကျွန်တော်တို့ဘီလင်ငန်းလဲကျွန်တော်တို့ဘီလင်ငန်းလဲပဲအဲ့လေးလောက်ရတာပေါ့ရောင်းမလေးနဲ့မွေရေလေးတွေပက်ပြီးရင်ရောင်းမလေးနဲ့ဆန်လေးမွေကျင်းဘာလို့ဘီလင်ငန်းလဲလူစီအောင်ပေါ့ဒါလေးလောက်ရတာပေါ့ကိုတယောက်တည်းနဲ့ပဲဟုတ်မလဲနော်သူများအတွက်နဲ့ပဲဟုတ်မလားကိုအတွက်နဲ့ကိုလောက်ရတာပေါ့ဘီလင်ငန်းလူစီအောင်ဆိုလောက်ရဒါကတော့အဲ့ဒီသိတိဝင်ဇီးသားတမဇီးသားမဟုတ်ဘူးအင်္ဂါလပြည်တွေမှာခုတ်ထားတဲ့အသားကိုပရိတွဲထားတဲ့သိတိဝင်ဇီးသားနော်သိတိဝင်ဇီးသားပရိလုံးတော့နက်သေးတယ်ဒီတဲ့ကြီးလို့လည်းမရဘူးဈေးသားလည်းအဲ့လောက်အများကြီးမရဘူးအပရိကုံးလေးလောက်တာပရိကတော့နည်းနည်းပဲရှိမယ်ပရိဈေးသားနဲ့ပရိစိတ်ဖို့လို့တော့လည်းဂါရာလေးပြေးမယ်အဲ့ပရိလေးမှားခြင်းနဲ့ဆိုရင်လည်းပဲမှားချနိုင်တယ်လို့နော်ရောင်းမလေးတွေကတော့အခုကြီးအကုန်လုံးကိုရောင်းမအခုကြီးအကုန်လုံးကိုအဲ360ရပါတယ်လို့နော်360ရတယ်ဒါအခုရ360ရတယ်360ကိုကုန်ကြဈေးတွေတွက်လိုက်တော့စားလိုက်တော့ရောင်းမဈေးနှုန်းလေးပြောမယ်နော်တရားအာဈေးနှုန်းဘယ်လောက်လဲမသိဘူးဆရာပြောလည်းမပြောဘူးပြီးမှဖုန်းဆက်ကမှဈေးတွေရမ်းကြည့်နေတော့ကျမတို့တော့ဒုက္ခပဲပေါ့နော်နော်ဒုက္ခပဲပေါ့ဆိုတော့ဒီရောင်းမလေးအားလုံးတွက်လိုက်တော့ဘဘူးထုကစိတ်ချေကရွှေချကနောက်ကဈေးသားရောင်းမသွားဖို့တော့လောကကားကပြီးခုတ်လာတဲ့ဈေးသားတွေကိုဟိုဟာကရောဝဲထိုးတဲ့ဈေးဝဲခုတ်တော့ကရောဝဲထိုးတဲ့ကရောဝဲဘူးနောက်ကတိမ်ဝင်းပြီးတော့တိမ်မှာဈေးခေါ်လက်ခေါ်ဂါရမန္တန်နေရွတ်တဲ့အခါမှာဆရာတော်တွေဝိတုကတာအလုံးအကုန်လုံးကိုအများနဲ့ပတ်သက်ပြီးအကုန်လုံးတွက်လိုက်ရင်တစ်ခုကို7000ကျော်လောက်ကြတယ်အဲကြောင့်ကျွန်တော် 9000 လို့သတ်မှတ်လိုက်တယ်နော် 9000 လို့သတ်မှတ်လိုက်တယ်9000ပေါ့เนาะတခု9000လို့သတ်မှတ်လိုက်တယ်သတ်မှတ်လိုက်တယ်အကုန်လုံးပေါင်းလိုက်တာတခုကို7000ကျော်ကျသွားရင်เนาะ9000လို့သတ်မှတ်လိုက်တယ်ကျွန်တော်ကဒေရင်ဟောင်းပြီးတော့သမင်းစားရလူပါဒီကားတွေကဟိုပေးသက်အတွက်တကယ်ကျူးထူးလို့သာကိုကစီရင်ပေးတာပေါ့เนาะဒါတွေနဲ့စီးပွားဖြစ်အောင်ရောင်းဆောင်လှုပ်ဆောင်ဆိုတဲ့ထက်တယ်မပါဘူးအဲ့တော့တခုကို7000ကျော်ကျတယ်9000လို့တွက်လိုက်မယ်เนาะ9000လို့တွက်လိုက်မယ်အလုံးတော်လဲအလုံးတော်လဲပဲဒါအဆင်ပြေနိုင်မယ်လို့မျှော်လင့်ပါတယ်နော်အဆင်ပြေအောင်မျှော်လင့်တယ်ခေတ်ကာလကလည်းငွေကြေးတွေခက်ခဲကြကြတဲ့ကြတဲ့အချိန်နောက်တခါအကုန်လုံးလည်းအဆင်ပြေစေခြင်းနဲ့ဆန္ဒနဲ့ဒါလေးစီစဉ်ပေးတာဖြစ်ပါတယ်နော်ဆိုင်းရောက်မျိုးမြင့်နဲ့တူတယ်နော်ဟိုဟာဟောဇရန်နဲ့အဆောင်လေးနဲ့တောင်ကြီးမျိုးပို့ပေးလိုက်ပါမယ်နော်ခဏစောင့်ပေးပါဦးအဲ့တော့ရောင်းမလေးနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာကိစ္စတွေရောင်းကောင်းအောင်တော့အခွင့်အလမ်းတွေကောင်းလို့ရအောင်ဆိုပြီးတော့ဒီလိုမျိုးလေးအချိန်ကောင်းကောင်းရတာလေးကိုတော့အလိုရှိရဆိုရင်မနက်7:00ရက်နေ့ညနေ4:00အတွင်း399-9545-9334အဲ့ဒီတယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးမှားယူပါလို့နော်အဲ့တော့ဈေးသားရောင်းမလေးနဲ့စံဖန်ဘောက်ကတဲ့ဆိုင်တာပြီးမှုမယ်ဈေးသားပရိလိန်နဲ့ဈေးကလည်းခေါ်ပရိစိတ်မယ်ဆိုရင်ကျွန်တော်တို့ဈေးအောင်ဝယ်တာအလုပ်တွေနဲ့ပတ်သက်တဲ့သူတွေအတွက်အလွန်ကြိုးထူပါလိမ့်မယ်။ဘာဈေးမှမရောက်တဲ့သူတို့ဘာလို့မှမလုပ်ဘူးဆိုတော့မဝယ်နဲ့နော်။မမှန်နဲ့ဟိုကို့အတွက်လည်းအကျိုးမရှိဘူး။သူ့အတွက်လည်းအကျိုးမရှိဘူး။ဘာလို့လဲဆိုတော့ကိုကတကယ်ဈေးအောင်နေတယ်အရင်ရောင်းကောင်းခြင်းလို့ပါဆိုတဲ့သူတွေအတွက်ဒါလေးလိုအပ်မယ်ပေါ့နော်။ဈေးအောင်နေလို့ဘာမှမလုပ်ဘဲနဲ့တော့ဆိုင်ဖွင့်တာလည်းဘာဆိုင်မှမရှိဘဲနဲ့တော့လူအများနဲ့ပတ်သက်ပြီးတော့ရောင်းရင်းဝယ်တာလုပ်ရမယ့်ကိစ္စလည်းမရှိဘဲနဲ့တော့မရှိဘဲနဲ့တော့ပေါ့နော်မရှိဘဲနဲ့တော့ဒီရောင်းမတွေမမှားပါနဲ့လို့မြစ်တရခံတယ်နော်တကယ်လိုအပ်မှကိုတကယ်ကိုပဲအလုံးနဲ့အန်ကြမှမာဘူးကြပါလို့နော်ဈေးမရောင်းမနဲ့တော့မဆောင်ပါနဲ့လို့နော်ကိုကပွဲစားလို့တယ်တိုက်ခန်းနေရောင်းနေဝယ်တယ်မြေတွေရောင်းနေဝယ်တယ်ဆိုတော့ရောင်းနေလို့တာဆိုတော့ဆောင်ထားပေါ့အဲ့တဲ့ဆောင်ထားပေါ့နော်ကိုကကားအယောင်းဝယ်လုပ်တယ်ဆိုအိတဲ့တဲ့ဆောင်တာပေါ့အယောင်းနေတဲ့ကားဆိုရောင်းမလေးနဲ့ရောင်းထွက်လို့တို့ပေါ့နော်အဲတို့ပေါ့အဲအယောင်းဝယ်လုပ်ငန်းနဲ့ပတ်သက်တဲ့ဟာတွေအတွက်ဒါစီရင်တာပါနော်အယောင်းဝယ်လုပ်ငန်းနဲ့ပတ်သက်တဲ့ဟာတွေအတွက်စီရင်တာပါပရီးနဲ့ပတ်သက်တာကတော့၃မျိုးသားပရီးတို့ဟိုဗာပရီးတို့ပရီးတွေတော့ရှိမယ်နော်ပရီးနဲ့ပတ်သက်တာတွေကတော့ပရီးကိစ္စလေးမေးခြင်းမနက်7:00နဲ့ညနေ4:00အတွင်း399-9545
ခွန်သုံးခွန်သုံးလေးကိုဆက်သွယ်ပါလို့เนาะအဲ့တော့ရောင်းမလေးတွေမှားကြမယ်ဧည့်သည်တို့လည်းတချို့ပြောနေတယ်ကျွန်တော်အဲ့ဒါလုံးမယ်ဆိုတော့မှားထားတဲ့လူတွေအဲ30လောက်เนาะလူ30လောက်ရှိမယ်3အယောက်30လောက်ရှိမယ်တဲ့လူတွေလုံးမယ်ရောင်းမလေးလုံးအောင်ဆိုတော့เนาะကျွန်တော်လည်းရှိသမျှစည်းစားလုပ်ထားလိုက်တာပဲအဲ့တော့အမားထားတယ်အဲတင်မိုးဆန်လာမေးသူတို့ကမြန်အောင်မြန်နေတယ်ကိုအကူမှရှင်းပြတယ်အဲ့တော့တချို့လည်းမှားထားတာရှိတယ်ပို့ပေးပါဘောเนาะเนาะတော့မှားထားတာတွေအကုန်ဟိုပို့ပေးပါဘောเนาะပို့ပေးပါဘောပို့ပေးရင်ဟာအဆင်ပြေသွားမှာဘောเนาะအဆင်ပြေသွားမှာဘောလိုအပ်တဲ့လူမှမှားပါလို့မလိုအပ်ရင်မှားနေတယ်လို့เนาะရောင်းမလေးကကိုကဆောင်းထားလို့လည်းရတယ်လို့เนาะအဲ့တော့ပို့ပေးတဲ့အခါကျတော့လဲကျွန်တော်တို့ကရောင်းမရောင်းတဲ့ဆိုင်နဲ့မဟုတ်ဘူးပရိရောင်းတဲ့ဆိုင်နဲ့မဟုတ်ဘူးเนาะအလားကုန်လို့စားစားကုန်လို့ရောင်းရင်ရောင်းမဆောင်တော့ပေါ့အာเนาะပရိရောင်းတဲ့ဆိုင်နဲ့မဟုတ်ဘူးဟိုခဏတော့စောင့်ပေးရမယ်အခုဒီနေ့မှပြီးနောက်နေ့ရဖို့တော့မလွယ်ဘူးဘာလို့ဆိုကျွန်တော်တို့ပို့ကန်ဒီမှာလဲအဲ့ဒီပစ္စည်းတွေကိုကတော့ဘွဲမှာအပ်သေးတယ်နောက်တကအဲတစ္ဆာပြုသေးတယ်ပြီးမှအဲ့ဒါတွေပို့ပေးတယ်နောက်ကျွန်တော်ကိုယ်တိုင်လည်းဒီပစ္စည်းတွေအားလုံးကိုကျွန်တော်လက်ကနေထွက်ရတာဟိုသူများအားလွယ်ကူသလိုသွားထုလို့အဲ့ဒါမျိုးမဟုတ်ဘူးကျွန်တော်လက်ထက်ကနေသွားတာဆိုတော့ကျွန်တော်ဘီရင်ဟောနေတဲ့အလုပ်ကိစ္စအပြင်းနေတာတွဲလိုရတာဖြစ်တဲ့အတွက်ပစ္စည်းတွေရောက်တာနောက်ကျရင်လည်းပဲကျွန်တော်နားလည်ပေးပါပြီးတော့ပစ္စည်းနဲ့ပတ်သက်လို့လည်း39965939334ကိုပဲဆက်သွယ်ပြီးမှာကြပါလို့နော်ဆက်သွယ်ပြီးမှာကြပါအဲ့တော့ဒီနေ့ညမှာကျွန်တော်ဘီရင်ကန်လေးကြောင်ကြောင်မယ်နော်ကျွန်တော်ဘီရင်ကန်လေးကိုဘီရင်ဟောခြင်းကိုမနေ့7နိုင်ရနေပြီးတော့ညနေ4နိုင်အတွင်းဘီရင်ဟောပြောပေးပါတယ်ရန်ကုန်မြို့နော်ရန်ကင်းကလေးစေယုံရှိကဒုက္ခဝတီလန်းခြံမှတ် 21A မှာဟောပြောပေးပါတယ်ကျွန်တော်စီကိုဗီဒီယိုမေးလာခြင်းနဲ့ဆိုရင်တရက်ကြိုတင်ပြီးတော့တယ်လီဖုန်းဆက်ပြီးစီးရင်ပေးရပါတယ်တယ်လီဖုန်းဆက်ပြီးစီးရင်ပေးတဲ့အခါမှာလည်းပဲအမီးတို့မွေးသက်ကလေးတို့မေးခြင်းနဲ့အကြောင်းအရာတို့ဆိုတော့ကြိုတင်ပြီးပေးထားရပါတယ်အချက်လက်တွေကြိုပေးထားပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကြိုတင်ပြီးတွက်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့စီကိုနော်ကျွန်တော်တို့စီကိုကြိုတင်ပြီးတော့နော်ကြိုတင်ပြီးတော့တယ်လီဖုန်းဆက်ပါဆက်ပြီးတော့ဆောင်ရွက်ပါမို့နော် 2D တို့ 3D တို့ရောင်းရင်ရောင်းမှဟိုဆောင်လို့ရတယ်အယောစားလောက်တာနဲ့တော့ရောင်းမှလည်းမဆိုင်ဘူးလို့နော်အယောစားလောက်တာနဲ့တော့ရောင်းမှလည်းမဆိုင်ဘူးအဲကျွန်တော်စီကိုဗီဒီယိုမေးမယ်ဆိုရင်တရက်ကျူဖုန်းဆက်ပါအိမ်ပြတော်မင်္ဂလာအောင်ထူးဆန်းဗီဒီယိုရရာကန်းဆိုပြီးတော့ဗီဒီယိုရရာကန်းတစ်ခုဖွင့်နေထားပါတယ်ရန်ကင်းမြို့နော်ကျွန်တော်တို့ကလေးစေးုံရှိဒုက္ခဝတီလမ်းခြံမှတ် 21A မှာပါကားပါကင်ကြေကြေပြင်းပြန်ရှိတယ်စေးချမ်းသာစွာဗီဒီယိုမေးနိုင်တယ်ဒါပေမဲ့เนาะအိမ်ပြူတော်မှာလာယူလို့ရပါမယ်လို့เนาะမနေ့ကလာယူမယ်ဆိုအိမ်ပြူတော်မှာလာယူလို့ရပါမယ်လို့အဲ့တော့ဗီဒီယိုမေးမယ်ဆိုရင်3996513449ဆိုတဲ့ဖုန်းနံပါတ်ကိုတရက်ကြိုတင်ပြီးတော့ဆက်ပါလို့เนาะတရက်ကြိုတင်ပြီးဆက်ပါလို့ကျွန်တော်ဧည့်သည်တွေကိုကြည်ကြာနာသေးချာဗီဒီယိုတွက်စစ်ပေးနေပါတယ်เนาะစည်းသားရောင်းမလေးတွေမှာကျင်တဲ့သူတွေကမနက်ပိုင်းညရင်ဖုန်းဆက်ပါတခုကို900ကျပ်ကျသွားတယ်ရွှေချပြီးသားပါအဲနောက်တကစည်းသားပရိမှာကျင်တဲ့သူတွေကလည်းဖုန်းဆက်ပါဖုန်းနံပါတ်က39995939334ဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့ဗီဒီယိုကိုလာကျင်တဲ့ဆိုရင်ဒိမ်ပြတော်မင်္ဂလာကိုလာကျင်တဲ့ဆိုရင်39995133449ကိုဆက်သွယ်ပါလို့ကျွန်တော်တယ်လီဖုန်းနံပါတ်ကလေးတွေအပိဓာကိုဝေးမြလိုက်ပါတယ်เนาะအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေကျွန်တော်တို့အခုမျိုးမကြခင်မှာအဲတပေါင်းတကူเนาะကျွန်တော်တို့ရဲ့ရှေ့ခါမှာမြန်မာတက္ကသိုလ်1384ခုနှစ်ကိုကူးပြောင်းမဲ့အတားတကြံအတွက်ကျွန်တော်တို့ပြင်ဆင်ကြိုတင်ပြီးတော့ယင်ခုနှစ်သားမီးအတွက်တကြံတွင်းမှာဘာလုပ်ရမလဲဘာတွေဆိုတာเนาะကျွန်တော်စီစဉ်နေပြီဖြစ်ပါလေเนาะအားလုံးပဲကိုယ်စိတ်နှပြကျမ်းမာချမ်းသာပါစေခင်ဗျာ